surego na mi pila jene ကျွန်တော်တို့ဒီချင်းကိုရိုက်ဖို့အတွက်စိတ်ကူးထားတာတော့တော်တော်ကြာပြီပေါ့လေဒီခွေမထွက်ခင်ကတည်းကကျွန်တော်တို့တချင်းစပြီးတော့တွင်းပြီးခွေမထွက်ခင်ဒီစတွင်းပြီးကြတာဒီတော့ရိုက်မယ်ရိုက်ရင်ကောင်းမယ်ဆိုတော့ကျွန်တော်ရေးဖြစ်တာပေါ့လေနေတာကြနေလာခဲ့ပြီမသူစီဝိုင်းပြန်ပါစီမငါနေတာကြလာကြပြီမှာလမ်းထွက်လာပြီးရဲ့အချိန်မှာတော့ကျွန်တော်တကယ်တင်းချူချူဆိုတဲ့ကောင်မလေးနဲ့တိုင်ပင်ပြီးတော့ဆက်ညှုပ်ပြန်ပြီးတော့ရှိုက်ပြစ်တာပါရှိုက်တာ6ရက်6ရက်လောက်ရှိမှာဗျဟိုတရုတ်ဆောင်ယူရဲ့နေရာမှာဟိုအဓိကပေါ့ကျွန်တော်ကပကြီးဆရာဇက်ကောင်ထည့်ရတဲ့အချိန်မှာကျွန်တော်ရိုက်တဲ့အခါမှာဟိုမင်းသားပေါ့ထားပါတရုတ်ဆောင်ကပကြီးဆွဲတဲ့အခါမှာတကယ်ဆွဲတတ်တူဆွဲတာပဲကျွန်တော်လုပ်ချင်တယ်အမဆွဲတက်ပဲနဲ့တရုတ်ဆောင်တယောက်ကနေပကြီးဆွဲဟန်ပြရကြီးอ่ะပကြီးဆွဲတက်သူကြီးကပကြီးနေတာရမလှပါဘောเนาะတဘောမကြဘူးကျွန်တော်ကလည်းမကြိုက်လို့อ่ะကြီးဆရာတော့ပေါအောင်ဖြစ်မယ်ဆိုတော့ကြီးချက်ပြတာယုံကြည်ချက်တွေများနေလင်းပြောင်းကိုရှာရင်ကျွန်တော်ကဒီမှာ border အကန့်လည်းရှိတယ်နော်ပြီးလို့ရှိရင်ဒီပဇင်းနဲ့လည်းတဲ့အလန်မဝဲဘောဆက်ဆက်ပေါက်ခုရတဲ့ကိစ္စဆိုတော့ကျွန်တော်ပူညီပေးတဲ့သဘောပြီးလို့ရှိရင်ကျွန်တော်လည်းဟိုဘယ်လိုကမလဲTo see why people see me ငါနေတာတရားမိလာခဲ့ပြီးမှအမချင်းတာတကယ်တော့အာအဲ့တချင်းကိုအရန်ကြိုက်တယ်ပေါ့နော်အဲ့တချင်းအရန်ကြိုက်တော့အာတိုင်းမှာရိုက်မယ်ဆိုတော့အာပြီးလိုက်ပြီးရောနောက်နှစ်လလောက်ကြာတော့မှအင်းရိုက်နေရိုက်ပါလိမ့်ဆိုပြီးတော့အဲ့နဲ့ဝင်ရိုက်ဖြစ်တာမောင်နေတဲ့နေတဲ့ဒီကတော့တိုင်းရင်နဲ့လောက်တာမို့လို့အားလုံးကအဆင်ပြေပါတယ်လမ်းလျှောက်ရတာလမ်းအရန်ဖြည်းဖြည်းလျှောက်ရတာတော်တော်ဒုက္ခရောက်ပါတယ်နှုတ်ခွေးကလမ်းလျှောက်တာအရန်မြန်တော့ပြီးတော့အာသူတို့ကမှားလဲခဏခဏပြန်ရိုက်ပေးရပေါ့နော်အဲ့လိုအရန်ကိုသူတို့လိုချင်တဲ့ပုံရအောင်လဲပြောပြီးရိုက်ပေးအဆင်ပြေပါတယ်ဇက်ကလည်းကျွန်တော်ဇာနော်အဲ့တော့ကျွန်တော်ပုံစံနဲ့ကျွန်တော်ပေါ့အဲ့လိုဟောပါရဲ့လူကြီးကျွန်တော်ဇေယျပါသူ့ပြင်ပါလေလူဆိုတဲ့အိမ်မှာဝါမိုရီချာရဲကြိုက်ပါတယ်ကျွန်တော်ကတော့ကုလူချင်းချင်းတဲမှာဘိုးတော့မဟုတ်လေဒီမှာလုံနေရတာကျွန်တော်ကအကုန်လုံးတော်တော်များအဆင်ပြေလောက်ရတာဟာကြိုက်တယ်ကိုလည်းကိုယ်တိုင်လည်းဝင်ပြီးတော့အစောရက်ကိုလေစဉ်းစားတဲ့အချိန်မှာလည်းကိုလည်းကြည့်တာပေါ့ကျွန်တော်ကထုံးစံတိုင်းကျွန်တော်အပြစ်ချတဲ့သဘောရှိတော့ကျွန်တော်ကိုယ့်အကူပြန်ကြည့်ရခုကတိတ်ဟိုလေနည်းနည်းအားရတယ်ပေါ့လေနော်ဘာစီမားငါနေတာကြမိလာခဲ့ပြီးမှာမမ်ချင်တချင်းကတော့ဒီဆိုအရင်တော့ကျွန်တော်ဒီ demo version တင်ကြတယ်အားကြိုက်တဲ့လူတွေကြိုက်တယ်နောက်ခုခွေအတွက် version တီးတဲ့အခါကျတော့ကျွန်တော်ချိုးကတော့ကြားသေးချင်မှာချိုးတိတ်မကြိုက်တဲ့ဟာလည်းရှိတယ်ဒါပေမဲ့ခွေထွက်တဲ့အခါကျတော့ဟိုကြိုက်တဲ့လူတွေထက်ရှိပြန်တော့ကျွန်တော်ကတချင်းကလေးကနည်းနည်းအားရတယ်ပေါ့လေကိုလှုပ်ထားပြီးတော့ဒီချင်းကကျွန်တော်ခွေထဲမှာဆိုနည်းနည်းထူကြတော့ပြောပြအကုန်လုံးကိုသူရဲ့ instrument နဲ့တီးတာလူ player လည်းအများဆုံးပဲတီးတဲ့တချင်းလည်းမှာဆိုတော့အဲ့လိုမျိုးဟာတော့ဒီ music video ရိုက်တဲ့ထဲမှာလည်းခုဒီရှင်နဲ့ music video ပေါင်းလိုက်တဲ့ချိန်မှာလည်းမကြောက်ဘူးပေါ့လေဟိုဒီကနှစ်ခုလောက်ရန် match ဖြစ်ပြီးတော့အားပေးရတဲ့အတွက်ကျွန်တော်လုံးကျေးဇူးတင်ပါတယ်ငါနေတာကြနေလာခဲ့ပြီးမှာမမ်ချင်မင်းအတွင်းစဲ that's a jacket